ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့
မြန်မာမီဒီယာ7ရုပ်ရှင်ထုတ်လုပ်ရေးကနေစီစဉ်ပြီးဒါရိုက်တာဝင်းထွန်းထွန်းဖန်တီးတဲ့ဝင်းညီစင်ရုပ်ရှင်ဇာတ်ကအထူးပြပွဲကိုဇွန်လ24ရက်နေ့ကဂျန်ရှင်စီးဒီမှာပြုလုပ်ခဲ့ပါတယ်။ဒီရုပ်ရှင်ဇာတ်ကအထူးပြပွဲကိုတော့နာမည်ကျော်တရုတ်ဆောင်အများပြတက်ရောက်ခဲ့ကြပါတယ်။အဘဘီလိုတူချောင်းနေတယ်။ကိုတင်ရောက်လာတာဝိညာဉ်စင်ရုပ်ရှင်ဇာတ်ကားဟာရွှေမန်းတပင်ကဇက်တပင်ပညာရှင်ချမ်းတာရဲ့လိပ်ပြပြဇက်ဇက်လန်းကိုဝိုင်းရင်ဇက်ညွန်းစရာငိမ့်မင်းကဇက်ညွန်းရေးတာပေးထားတာဖြစ်ပါတယ်။မိဘမိတ္တာဘွဲဝိညာဉ်လောကဇက်လန်းဖြစ်တဲ့ဒီရုပ်ရှင်ကားကဘာသာရေးနဲ့ဆက်နွယ်နေပြီးပေါ့ပြက်ပြက်တရားကမဟုတ်ဘူးလို့ဇက်လန်းရေးတာသူချမ်းတာကဆိုပါတယ်။အကျဉ်းရဲ့ပြည့်စုံကိုတည်မှုကြရပြည့်တယ်လို့ရှိကြမှာ။မတည်မှုကြရရုပ်ရှင်ချပြည့်တယ်လို့ရှိမှာ။အဲတရေတစီပြဇာရေလို့ဟုတ်ပုပ်ပတ်တန်တန်ဘယ်လိုမှမပေါ်ဘူးဆိုတော့အကြီးကတော့ကြံခံရမှာမဟုတ်ဘူးပြည်ပါစိုက်ရည်လေးကောင်းတယ်ခိုင်ခတ်နေပြည်နာပြီးဘာသာတရားနဲ့လည်းရှင်းနေတယ်ကြည့်ပြီးလည်းတင်ကန်းစာအကြီးကြီးရောက်တော့တယ်ဒီတွေ့ဘလို့တန်းကြည့်ရှုအားပေးကြပါပျော်စရာတွေလည်းကောင်းမယ်ရည်စရာတွေလည်းကောင်းမယ်ထိမှန်စရာတွေလည်းပါတယ်အနီမေးရှင်းတွေနဲ့ဘယ်လိုခိုင်ပြီးမှရှင်းတယ်လည်းပါလာတယ်ဆိုတော့အဲ့ဒါတတရရနဲ့အစ်စင်နဲ့မိနဲ့ကာကူဖြစ်နေတယ်ထင်လို့ကြည့်ပါလားမျိုးပေါ်လာတဲ့ဒိတ်ပြာဝင်မာဒီပူသိန်းဆိုတဲ့ချာနာနာပါဝမိစ္ဆာတော့ဘုဟုဘွားရောညနေနဲ့ကြာရင်းငါကန့်ကောင်းလို့ခွင့်ရဲပြန်ဆိုတာမင်းလူသိမရှိတဲ့ကာဒီစကားမှာကြော်တူရန်အောင်မင်းမကွန်းနေမျိုးအောင်ကြော်ကြော်ဘူးမြင့်မြတ်သောမြတ်သူသားတို့ကအဓိကဆက်ဆောင်အဖြစ်တရုတ်ဆောင်ထားပါတယ်။တရုတ်ဆောင်မင်းမော်ကွန်းကတော့လောင်းကစားမှတ်တဲ့တားတယောက်ဖြစ်တရုတ်ဆောင်ထားတာပါ။အားလုံးသိအတူရှင်အတူပေါ့။မင်းအတွက်တင်မကောင်းဖေးအတွက်ပါယူရီဆက်။တွေ့ကြမှာတော့အကုန်လုံးညီညွတ်ညွတ်ကျွန်တော်တို့လုပ်လို့ရတယ်။ပျော်စရာလည်းကောင်းတယ်။နောက်ဒီရိုက်တဲ့အချိန်မှာလည်းပြင်မနာနည်းနည်းပါးပါးရှိပြီးမယ်။ဘုမကတည်းကအကုန်လုံးပြုစားပေးကြတယ်။အေးနေရတော့ကျွန်တော်တို့ရောရှိတယ်ကျွန်တော်ကြာကြာလိုကေးရှင်းအမေဘူးဘူးများတယ်ပဲလေဒီလိုရှိနေရကြတယ်နောက်အချိန်ယူပြီးတော့ကြာရဒီလောကမှာအရေးကြီးဆုံးကအမွေလည်းမဟုတ်ဒီဇက်ကားမှာမြို့ကိုတက်ပြီးပညာသင်ရတဲ့ဓာတ်တယောက်အဖြစ်စရုပ်ဆောင်ထားတဲ့ဟင်းဝေရန်ကတော့ရုပ်ရှင်ရိုက်ကူးရေးလုပ်နေစဉ်အမတ်တရတွေရှိခဲ့တယ်လို့ခုလိုပြောပြပါတယ်ဦးရောင်နဲ့တားလျောက်နဲ့ဆုံးခံပိတ်ခံလို့ပြမရဖြစ်ပါတယ်ဘာလို့လဲဆိုတော့ပရိခံကိုဓာတ်ပူဆိုတော့နေပြီးနေအရန်တိုက်ဒီကားတိုက်တယ်အဲ့တော့ဓာတ်ပူရအောင်ကျွန်တော်ခဏနာနာပြီးတော့မှဒေချိန်ဟောတာကပြန်ရဲဖို့ကျွန်တော်ချက်ပြီးဓာတ်ပူစီလာချက်ချင်းပြန်ပြီးတော့တိတာဖြစ်တော့ဒါပိုက်ဆိုင်လာတော့နောက်တစ်ခါအလုပ်လုပ်နာပြီးပြန်ဓာတ်ပူစီလာချက်ပြုတ်ခတ်ဖြစ်3-4ရောက်လို့ဆိုတော့အဲ့ဒါလေးကတော့မမရဘူးဒါတော့ပိုက်ဆိုင်လာပဲလားဘာလားဆိုတော့တခြားလို့မသိဘူးမမရဘူးဆိုတော့နောက်ကပရိခံရတဲ့အချိန်မှာကျွန်တော်ဒီကိစ္စကိုပြောကြပါမယ်။ပြောကြအောင်အမှတ်ရရလို့ရှိတယ်။ကျွန်တော်တို့ဒီပြောမယ်။တိုင်းကပြည်တော်မျိုးဖြစ်ခဲ့တဲ့ဟာမျိုးအများတော့မရှိပါဘူး။